အားလုံးပဲမင်္ဂလာပါကိုရရှင် channel နဲ့ကြိုဆိုပါရစေဒီ series စာ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဝင်တော့ကျွန်တော်တို့က Python function နဲ့ Docstring တွေကိုကြည့်အောင်နော်အဲ့ဆိုကျွန်တော်ပထမဆုံးဆိုတော့အချိန်မဖြုံးလဲကျွန်တော်ပိုက်ကြောင်းဝင်လိုက်မယ်အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုအရင်ကြည့်ပေးပါပြီးတော့ဒီဗီဒီယိုကြည့်ပါအဲ့ဆိုကျွန်တော်ဒီကပွင့်သွားပြီဆိုကျွန်တော် project လုပ်မယ်နော် project မှာနေမယ်right click လုပ်မယ် project မှာ right click လုပ်မယ် new python file ကျွန်တော်ဒီမှာ ex14 ဟာဆက်လေးဆွဲထားမယ်ပြီးတော့ကျွန်တော်ဒီဟာလေးကိုပိတ်ပြီး zoom လုပ်မယ်နော်ပြီးတော့ကျွန်တော်ဒီမှာပထမဆုံးတော့ကျွန်တော်လဲလာမှာ function ပေါ့ python file မှာ function ပေါ့နော်အဲ့ဆိုကျွန်တော်အဲ့ဗီဒီယိုမှာလဲကျွန်တော်တို့ function တွေကိုသုံးခုပါတယ်အဲ့ဆိုကျွန်တော်တို့တစ်ခု function ကိုပြမယ်နော်အဲ့ကျွန်တော်ဒီမှာ a is equal a မြင်များချင်း43လောက်မယ်ကျွန်တော်ဒီမှာ print လုပ်မယ်အဲ့ကျွန်တော်ဒီ typ type ဆိုတဲ့ function ပေါ့နော်ပြီးတော့ကျွန်တော်ဒီ a ကို print လုပ်တဲ့ချိန်မှာဒီ a ကဘာ type လဲဆိုတော့ပေါ်နော်ဒီမှာပေါ့နော်ဒီက end ပေါ့နော်ဒီ function ဒီ type ဆိုတဲ့ function ပေါ့နော်အဲ့ဆို function ထဲမှာလည်း function တစ်ခုရှိရအောင်နော်တစ်ခုကျတော့ inbuilt function နဲ့တစ်ခုကျတော့ user defined function ပေါ့နော် user defined function ကကျွန်တော်ပြမယ်လုပ်ပြီးပြမယ်နော်အဲ့ user defined function ကကိုယ်တိုင်လုပ်ပြီး function ကိုယ်တိုင် function လုပ်ပြီးတုံးတာပေါ့နော်ဒီ inbuilt function က Python ထဲမှာအစကတည်းကပါပြီးသားဒီတိုင်းဒီကောင်တုံးလိုက်ရုံပဲနော်အဲ့ဆိုကျွန်တော်ဒီမှာ user defined function လုပ်မယ်ဆိုကျွန်တော်ဒီ function လုပ်မှတော့ def ဆိုပြီးရေးမယ်ပြီးတော့ကျွန်တော် fun1 ဆိုပြီးရေးမယ် fun1 ဆိုပြီးကျွန်တော်ဒီမှာဒီလိုလုပ်မယ်ပြီးတော့ကျွန်တော်ဒီရောင်းနေမယ်ပြီးတော့ဒီမှာ print လုပ်မယ်နော်ကျွန်တော်ဘာ print လုပ်မလဲဆိုတော့ hello world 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 ဆို print လုပ်မယ်ပြီးတော့ကျွန်တော်ဒီမှာကျွန်တော် function ကိုတုံးတဲ့အချိန်မှာ function ကိုဒီတိုင်းဒီလို function ဆိုပြီးတုံးလဲရပါတယ်ပြီးတော့ကျွန်တော်ဒီမှာ run တဲ့အချိန်မှာဒီမှာ hello world လာရောနော်ဒီ def ဆိုတာ def နဲ့ function လောက်ရအောင်နော်ကျွန်တော်ဥပမာပြန်ဒီလို def function 1လောက်ပြီးဒီဟာလေးကိုထည့်မယ်ပြီးတော့ကျွန်တော်ဒီမှာ function ထဲမှာရေးလို့ရအောင်နော် function ထဲမှာလည်း function နှမျိုးရှိရပါနော်အဲ့ဒါ function inbuilt function နဲ့ user defined function ပေါ့နော်ပြီးတော့ function လည်းနှမျိုးလုပ်လို့ရသေးတယ်ကျွန်တော်ဥပမာပြန်ပြမယ်ကျွန်တော် fun2 ဆိုတဲ့ function လုပ်မယ်ပြီးတော့ function မှာလည်း import ယူလို့ရအောင်နော်ကျွန်တော်ဥပမာ a နဲ့ b နဲ့ယူမယ်အဲ့လိုယူပြီးကျွန်တော်ဒီမှာဥပမာ print လုပ်မယ်ပြီးကျွန်တော် a plus b ပြီးကျွန်တော်ဒီမှာ a စီမယ်ပြီးကျွန်တော်ဒီမှာ a plus b ရေးမယ်ပေါ့နော်ပြီးကျွန်တော်ဒီဟာကိုဒီမှာ function ထဲမှာကျွန်တော်နံပါတ်ထည့်မယ်ပေါ့နော်ပြီးကျွန်တော်ဒီမှာ run တဲ့အချိန်မှာဒီမှာနော်96ပေါ့နော်ပြီးတော့ function ထဲမှာလည်း function နှမျိုးလုပ်လို့ရပါတယ်အဲ့လို function နဲ့တစ်ခုကဘာမှ blind ရှိတဲ့ function နဲ့နောက်တစ်ခုက user input လုပ်တဲ့ function ပေါ့နော် function ဆိုတာနားလည်လောက်ပြီးထင်တယ်ပြီးတော့နောက်တစ်ခုကျတော့ဒီ Docstring ဆိုတာပေါ့နော် Docstring ဆိုတာဘာလဲပေါ့နော်အဲ့ကျွန်တော်ဒီမှာပထမတစ်ခုဒီမှာကျွန်တော်ဥပမာဒီမှာပေါ့နော်ကျွန်တော်ဥပမာ Docstring ရေးမယ်နော်ကျွန်တော်ဒီမှာဒီလိုရေးပြီး this is a Docstring string မှာဒီ Docstring ဆိုတာဘာလို့ comment နဲ့တူနေရပါတော့เนาะအဲ့လိုစဉ်းစားတဲ့ဆိုရင်ဒီ
the docstring comment မဟုတ်ပါဘူး doc ဒီ function ထဲမှာပထမဆုံး line မှာရေးတဲ့ဥစ္စာ docstring ပါเนาะ comment မဟုတ်ပါဘူးပြီးတော့ docstring နဲ့ comment နဲ့ဘာကွာလဲဆိုတော့ကျွန်တော်တို့ကြည့်မယ်ပါเนาะအဲ့ကျွန်တော်ဒီမှာဥပမာကျွန်တော် print နဲ့ function ကိုလုပ်မယ်เนาะ function 2ကိုကျွန်တော်ပြင်ပါ print နဲ့လုပ်မယ်ပြီးတော့ကျွန်တော်ဒီရောက်ဖြတ်မယ်ပြီးတော့ကျွန်တော်ဒီမှာ dot ဆိုတဲ့ function နဲ့ကျွန်တော် dot ဆိုတဲ့ဥစ္စာနဲ့ကြည့်တဲ့အချိန်မှာကျွန်တော်ဒီမှာ run တဲ့အချိန်မှာဒီမှာပေါ့နော် this is a dog ဆိုပြီးလာ dot string ဆိုပြီးလာပြီပေါ့နော်ဘာဒီက dot string ကဘာလုပ်လဲဆိုတော့ကျွန်တော်တခုခုဒီမှာကျွန်တော်တခုခုဒီ program ဒီ function နဲ့ function ဒီ function ကဘာလုပ်လဲဆိုတော့ကျွန်တော်သူများတွေကိုသိအောင်လို့ဒီ dot string မှာထည့်ပြီးရေးထားမယ်ပြီးတော့ကျွန်တော်သူများတွေကဒီ function ကဘာလုပ်လဲဆိုတော့ကျွန်တော်သူများတွေကြည့်တဲ့အချိန်မှာဒီ dot ဆိုတဲ့ဥစ္စာနဲ့ထည့်ပြီး run တဲ့အချိန်မှာသူများတွေကဒီ function ကဘာလုပ်လဲဆိုတာသိပါအောင်နော်အဲကြောင့်ဒီ dot string ကိုသုံးရမှာနော်ဒီ dot string ကအသုံးဝင်ပါတယ်သူကျွန်တော်ဥပမာတစ်ခု function လုပ်ပြီးသူများကို top ပို့တဲ့အချိန်သူများကိုနားလည်အောင်လို့ကျွန်တော်ဒီ dot string မှာ comment လို့ပဲထည့်ပြီးသုံးလို့နော်dot string ဆိုတာနားလည်လောက်တယ်နော်ပြီးတော့နောက်တစ်ခုကျတော့ကျွန်တော်ဥပမာ function ကို print ထဲမှာလုပ်ပြီး run တဲ့အချိန်မှာလည်းဒီလို function ကို print ထဲမှာထည့်ပြီး run တဲ့အချိန်မှာလည်းကျွန်တော် run လို့ရပါတယ်ကျွန်တော်ဥပမာ run ပြီးရမယ်နော်ဒီမှာ88လာပြီနော်44နဲ့42နဲ့ပေါင်းတဲ့အချိန်မှာတောင်းမဲ့ဒီမှာတစ်ခုလာပြီဒီ none ဆိုတာဘာလို့လာပါနော်non ဆိုတာဘာလို့လာလဲဆိုတော့ဒီ function က user နဲ့ယူပြီးယူတဲ့တောင်မဲ့တစ်ခုခုပြန်မပို့ဘူးเนาะ user နဲ့ယူပြီးသူကဒီထဲမှာ print လုပ်အောင်เนาะအဲ့ဒါကျွန်တော်တစ်ခုပို့မော်တော့ကျွန်တော် return ဆိုတာကိုသုံးပြီးကျွန်တော်ဒီဟာ print လေးကို print မလုပ်တော့ဘူးပြီးတော့ကျွန်တော်ဒီမှာဒီကောင်လေးကို r လုပ်ပြီးဒီထက် variable တစ်ခုလုပ်လိုက်မယ် variable တစ်ခုလုပ်ပြီးကျွန်တော်ဒီဟာကိုအဲ့နဲ့ return လုပ်မယ်เนาะလုပ်တဲ့အချိန်မှာကျွန်တော်ဒီပြန် run တဲ့အချိန်မှာဒီမှာเนาะဒီရ none ဆိုတာပျောက်သွားပြီเนาะအဲ့ဆိုကျွန်တော်ဒီမှာ print လည်းလုပ်စရာမလိုတော့ဘူးသူကတခါတည်း r ထဲမှာဝင်ပြီးကျွန်တော်က function ကိုရေးပြီးဒီ function ကိုတုံးလိုက်အောင်ပဲအဲ့ဆိုဒီ function နဲ့ dot string တွေကိုနားလည်လောက်တင်တယ်အဲ့ဆိုဒီ video မှာဒီလောက်ပါပဲနောက် video ကျရင်ကျွန်တော်တို့ Python အကြောင်းတွေကိုပို့လဲလောက်အောင်เนาะကျေးဇူးတင်ပါတယ်